အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်က channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်က channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဇင်ယောင်ကြီးရဲ့2023ခုနှစ်ရှစ်လပိုင်းအတွက်တလားသာဆောင်းရံရှောင်းရံထူးဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆန်းကြီးကိုနားဝစင်ပြီးမှကျွန်တော်တို့ရဲ့မင်းတင်က channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါလည်းရန်ရှည်ရလေးလည်းလုတ်ပြီးသွားဖို့နေကြပါနဲ့เนาะအားလုံးသောချင်းမေဆွေချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာကဲအခုဆက်လက်ပြီးတော့ဆရာကြီးဇင်ယောနီရဲ့2023ခုနှစ်ရှစ်လပိုင်းတွင်ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာအခုပထမဆုံးနားဆင်ရမှာကတော့တနင်္ဂနွေသားမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာပြီးတော့တနင်္ဂနွေသားသမီးမိတ်ဆွေများအတွက်2023ခုဩဂုတ်လတလတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာဒီလိုကိမျိုးကိုဟောရတာတော့ကတော့ကြဲပြီးဟောရတာလို့ပြောရမှာလို့ဖြစ်နေပါတယ်ဘဝကအတက်အကျအလွန်ကြမ်းတက်ပါတယ်ဘဝမှာကြီးကြီးမားမားအချို့အကွေ့အပြောင်းလဲနေဆိုတာဒီလိုကိမျိုးမှာလာပြီးကြုံရတတ်ပါတယ်အိမ်ပြောင်းနေရာပြောင်းအလုပ်ပြောင်းအခြေအနေပြောင်းယာရုပြောင်းတာဝန်ပြောင်းစတဲ့အပြောင်းအလဲတွေကြီးမားတတ်ပါတယ်ကံကပြောင်းဖို့အခြေအနေပေးနေပြီအဲ့ဒါကိုကိုကငြိမ်ငြိမ်နေမိရင်တော့မလိုလားအပ်တဲ့အပြောင်းလဲမှုလဲဖြစ်သွားနိုင်တာသတိပြုသိကြပါလေအဲ့တော့သူကမပြောင်းရင်ကိုကဥအောင်ပြောင်းနိုင်ရင်ပိုပြီးကောင်းပါလေဒါကြောင့်ဒီလိုကိမျိုးမှာအိမ်သစ်နေရာသစ်လုပ်ငန်းသစ်အစီအစဉ်အသစ်အသစ်စတင်ခြင်းတွေအပြောင်းလဲကိစ္စတွေကိုအထက်ကဦးစားပေးတင်ပါလေဟာဟိုအပြောင်းလဲတွေဘာလဲမရှိဘူးခရီးသွားတရားလာစရာဘာညာလဲမရှိဘူးဆိုရင်စတိလေးဖြစ်ဖြစ်အဲ့ရလေးရွှေရွှေအိတ်တင်ပါလေအဝေးကြီးမဟုတ်တော့မှပဲအနည်းဆုံး2ပေ3ပေ4 5ပေလောက်အဲ့ရလေးအနေထားအပြောင်းလဲတွေပေါ့လုပ်တင်ပါတယ်အိမ်တို့အလုတ်ခန်းတို့ယုံခန်းတို့ဆိုင်ခန်းတို့ကလည်းပြင်ဆင်မွမ်းမံအပြောင်းလဲတွေပြုလုပ်တင်ပါတယ်ဒီကပစ္စည်းတွေဟိုချွေဟိုကပစ္စည်းတွေဖြစ်ဒီချွေငါဒီစပွဲဟိုဘနာဒါဟိုခေါင်းကဒီဘနာလာခဲ့စသဖြင့်ပေါ့နော်အပြောင်းလဲတွေပြုလုပ်တင်ပါတယ်ဒီလိုကိမျိုးမှာကောင်းသောခရီးတွေလည်းသွားရတယ်အဝေးပြပကအဆက်အသွယ်ချိတ်ဆက်ကောင်းတွေရရတယ်အဆက်အသွယ်ချိတ်ဆက်ပြတ်နေတဲ့ဆွေမျိုးတို့မိတ်ဆွေတို့အပေါင်းအသင်းတို့နဲ့လည်းပြန်လည်ပြီးတော့အဆက်အသွယ်ချိတ်ဆက်တွေရရပါတယ်ကံကတော့အတက်အကျအလွန်ကြမ်းတယ်ຢາຮູ້ໂຕຕົວແລ້ວສໍລະດີໂລເກມຍູ້ຜິດດລະອະລົກຍົກໄປເຮ້ສໍລະດີເກມຍູ້ຜິດຕັດແດ່ສໍລະລະຕະດິຢູ່ໃສຈັ່ງມາແລ້ວເອີ້ລະຕະອ້າແຕມລະຕະອ້າຈາມລະສໍລະກະມິມິບໍ່ປາຫມູດີບາແດ່ກັນຈະມາຊິດັ້ນຖ້ອຍຢາດລະເບິສິດປ່ວຍຢາດຈົ່ງນີ້ເອີ້ລະໄຕແມ່ເຮ້ລະຊົງພັດຫຍັງແລ້ວອະປາຍນໍາບໍ່ສົ່ງສະດັ້ນໄຕໄປລະປີ້ມາສູ່ແລ້ວລົດອອກປີ້ໄປລະອັດດລະອະປາຍຊົງພັດແມ່ເກມຍູ້ຜິດບາແດ່ຜູ່ມາສູ່ຜູ່ບາແມ່ມາສູ່ແມ່ບາດີລົດເສັດລົງແມ່ບໍ່ລົດຮູ້ກວ່າປ້ານແມ່ဒီတော့မယူမယ်မယူဘူးစသဖြင့်အဖြူမဲတဲကွဲအောင်ပိုင်မနေနိုင်ဆုံးဖြတ်ရမယ့်ဂိမ်းမျိုးဖြစ်ပါတယ်အဲ့တော့ဒီလိုဂိမ်းမျိုးမှာအိအဆောက်ဦးတို့နေရာထိုင်ခင်းတို့အလုံးနဲ့ပတ်သက်တဲ့အစီအစဉ်တွေဦးစားပေးပြီးစူးစမ်းတဲ့အဖွဲ့အစည်းတို့အုပ်စုတို့နဲ့စုပေါင်းလုပ်ကိုင်မဲ့ကိစ္စတွေကောင်းတယ်မိဘဆရာကြီးကဲသူတွေရဲ့လမ်းညွှန်ချက်နဲ့လုပ်မယ့်အလုပ်ပြီးအာမိဘရဲ့အလုပ်တို့ဆရာသမားရဲ့အလုပ်တို့ကိုဝိုင်းကူရမယ့်ကိစ္စမျိုးတွေကောင်းတယ်အုပ်တို့ဦးတို့အေးအေးတို့အင်းတို့အုံးတို့စသဖြင့်တနင်္ဂနွေနေ့လုပ်တွေကောင်းတယ်နောက်အဒီအနံရေတွဲကုန်တက်တန်တော့တဲတော့ကြံတဲ့လုပ်ငန်းတွေရေတို့အဖြော်ရမကားတို့ရေနဲ့ပတ်သက်တာတွေဒါရေမှုပဲဖြစ်ဖြစ်ငံပြာရေပဲဖြစ်ဖြစ်စသဖြင့်ရေပဲเนาะရေနဲ့ပတ်သက်တဲ့ကိစ္စတွေကောင်းတယ်ဟောပြောပို့ချတဲ့အလုပ်တွေဒီခေတ်မှာအွန်လိုင်းပေါ်မှာတွင်ကျဲခေစားလာတဲ့ဘယ်ပညာရေးအကြောင်းရှင်းပြတာတို့เนาะပြောပြတာတို့ဘယ်ပစ္စည်းကြော်ညာတာတို့စသဖြင့်အသံကိုစကားကိုအားပြုရတဲ့အလုပ်မျိုးတွေလည်းထူးထူးခြားခြားအချို့ပြီးအောင်မြင်နိုင်ပါတယ်မထင်မှတ်ဖက်နဲ့အမွေကိစ္စညေကိစ္စဖုန်းကိစ္စတို့မှာဝမ်းသာစရာအပြောင်းလဲကြီးကြီးမားမားကြုံတတ်တယ်မကောင်းမှုထင်နေတာအဆင်မပြေဘူးထင်နေတာလာပြီးပြေတယ်လို့အရင်တော့အဆင်မပြေဘဲနဲ့ခုမှထားပြီးတော့အဆင်ပြေတယ်ဆိုတော့ငုဖြစ်တတ်တယ်မြေကိစ္စတော့ဖုန်းကိစ္စတော့အမွေကိစ္စတော့နောက်ပညာရေးကိစ္စပေါ့နော်ငွေရသူတွေအိမ်တော်ရှင်တွေကြရတော့ခုချစ်သူရေးစားအိမ်တော်ဘက်နဲ့ငွေချစ်ပြဿနာတက်တတ်တယ်တယောက်နဲ့တယောက်ရှင်းရလေးရညင်းရကောင်းပါအဲ့ဒီကိစ္စလေးသတိပြုသိကြပါလေဒီလိုကိမျိုးမှာကြားမှာရတော့သတိထားမဟုတ်ချညံ့မယ်မဆိုလိုဘူးဒါပေမဲ့ညံ့မို့အရင်နှိစက်တယ်မတော်တဆဖွားဟဲ့ထိမိခိုက်မိလို့မိလို့အပူလောင်လာလို့လျှက်စစ်လို့တခိုးလို့တုတ်ကပေးတယ်ဆိုတော့လေဒီကိမျိုးမှဆိုတော့လေယူဆိုင်စေချင်ပါတယ်။နောက်စာချုပ်စာတန်းစင်းစရာကိစ္စတွေစက်တူတွဲပေးလို့မယ့်ကိစ္စတွေသတိပြုစေချင်ပါတယ်။အဝတ်အထည်ထိဖနှက်လို့စနေနံပစ္စည်းတွေအပြက်အထွက်အပြောက်အချာအလေလွင့်များနေတတ်ပါတယ်။နောက်စနေသားသမီးအင်္ဂါသားသမီးကိုအကြောင်းပြုပြီးတော့လေစိတ်နှောင့်ချက်ကြုံရတတ်ပါတယ်။ဒီကိမျိုးမှမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တပြေညွန့်ချောင်းနဲ့ရိုက်ပြီးတော့စုတောင်းမှအလုံးအရေးကြီးတဲ့ကိစ္စကြီးကြီးမားမားရှိတဲ့အခါတွေကြာရင်ကံရဲ့အပံမှုရရှိစေဖို့အနည်းရောအနီပလင်းကြီးမဆိုလိုပါဘူးအနီအောင်များများပါတော့အကွက်အပြောက်တွေအခုနေပါလေရတယ်အနီများများပါတဲ့အဝယ်အစားသုံးဆောင်တွေကိုအားပြုဝတ်ဆင်သုံးပြုပါနောက်အလုံးအရေးကြီးတဲ့ကိစ္စကြီးမှရှိတဲ့အခါဒီမှာမြတ်စွာဘုရားမှာ
องยีต้องมาหกองยูต้องมาหกองที่บาร์เลยสามดอกลูดันบีโร่สุดดาวมุกที่บาร์เลยเนี่ยเก๋เอริสิมันเลยดีกว่าปั๊มบูจินอาพิ้งดีดีละรักกูจูทูจัวแค่นั้นเนาะมุนัยจับบาซีแกนยังวุริยะต้องเจริญอากาศองเลยจูบันมุนัยจับบาซีกูรู้ข่าวน่าเสียมากกว่าดอกแต่เนี่ยลาตาลีมีมาด้วยฮอดันยีเว็บที่บาร์เลยเขมียบีโร่แต่เนี่ยลาตาลีมีไม่สวยมากด้วยเนี่ยท้องนึกเสร็จต้องกูเอากูลาตาลาดาช่วยสกังวิสกังพอจะมันเดินมาจ้ามายิ้มยาลีดีมีอะไรได้เนี่ยกางอ่ะตาอะไรมาก่อนตาอะไรมาสู้พ่อมีเอาดีมีเอาผิดเลยไอ้รอบเยาว์มาสวยเนาะกางเตะเด็กยิ้มหัวบาร์เลยสุดเลยเชนิมิวเลยเนาะดีเชนิมิวอ่ะปูบีโร่ยูไซเซจิมาเลยพารู้เลยสิโร่สิ่งดีลีได้ลูกจ้าลูกไหมลูกดอกว่าปูบอมมาบอมเราปูลูกว่าชอบไหมไม่ชอบดอกบ้าอุลีดีอันยันนับยูเวฟชีไหมมาพี่ดีบ้าอุลีไอ้ลูกเนี่ยลูกเวลูกไหมอ่ะมาลูกดอกบ้าอุลีซาแต่พี่มันเดินมาจ้ามายิ้มยาลีผิดเลยเนี่ยกูได้ดอกมะมายิ้มมายามาไปมันไหนสุดโร่กูมีดาซูตั้งเงี้ยเจนุแล้วพอกันไม่ดูอะไรกูส่วนไม่ยุ่งในงานเนี่ยเราไม่ได้จีลาได้เลยดีกว่าดีกว่ามาซิมิชาวกูดูมือโดนจับมือมันนี่ก็เงาด่าเราไม่รู้เดียวเลยกูก้าวมีก้าวยันกูมาหัวเราะอย่างมือเลยสาธิตเนาะไอ้เรื่องมือลาบีโอจงนี้ได้เลยไอ้รอกูกันเลยดูมีอะไรบ่มาซิได้ไหมจ๊ะดูมีอะไรกันเลยกูบ่มาซิได้ไหมจ๊ะเดี๋ยวในเดียวเทียนยังรู้เฮซี่อะไรจงว่าได้เลยอสุสุเอ็ปกัดดีลาจงว่าได้เลยนี่เห็นทายเนี่ยอามุบัดดารุดูมีอะไรกันนะกูก้าวมือยาวลาดารุเทียนรู้เอสุสุเอ็ปขังลาดารุไอ้ที่ใจสาดิตรีท้าบ้าซีชแต่แกจำไว้ที่มันยังนำมือไปเนี่ยไอ้สิ่งดีจ้าสิ่งอะไรเงี้ยสิ่งดีโชว์ไปหรอหรือว่ามาซาจีมาเต้าเชนไอ้เบียซาเบียดีพี่งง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 งพี่ไปหรอจำไว้ที่กันดูพี่ได้เดออะลูกกันอยู่มวยจีรุ่ยเส้นยาวอ่ะป้าเย่อะลูกเอชอร์มีฮาระเดสรัลีตรีจูดีจำอะไรไอ้รถดีกันอยู่มาเจ้าเนี่ยยี่ก้าวหน้ารำหกเดือดแต่แม้ที่ใช่มากูกูอยากสิอายุกูสู้ซีไปหรอที่ที่ช้าจ้าจ้าจ้าหน้าจูดานไหนเงี้ยไม่อยากเห็นก้าวเลยไอ้รถที่ใช่มีมาสิ่งได้จ้าดามีเยสุมีอะไรดามีมันลงมีบุ๋มเลยเนาะงวยกันอะไรก็โดนเองนี่แหละงวยกันอะไรเราโดนเองนั่นแหละแต่แค่มาชีดอะไรก็ถอดซีโร่ป้าวชาบีถอดยาเสียชีดอะไรก็ไม่ยากฮ่าช่วยเรียกเต็มยามีผู้พิเศษจะเอามาลุเดี๋ยวสาจะเอาไปลุกว้าวเวียเอาไหมเฮ้ยได้สักยี่ว่าเลยเฮ้ยสุรานุรีเลยพิจารณ์เด็ดไอ้รองวยกันเองน้องเก่งพิจารณ์ด้วยแล้วแค่มาเลยงวยแม่แม่มาทำอะไรไอ้ที่งวยจะทำผิดถอดนี่แหละว่าเฮ้ยอันนี้ต้องเซฟว่ากันพิจารณ์เลยมาต้องมุกว่างาเราจีไม่พิสูจน์ไม่กว่าส่วนใหญ่จะทำผิดยี่ว่าเราเซฟว่ากันเอ้ยได้พิจารณ์เว็บไปเลยป่ะไปเว็บเลยจุ้ยว่าเต็นดิมดิเราที่แกนิวมาจุ้ยเต็นเราขัดกางกางหนูพี่ว่ามาดูไปเนาะภาษาในบาลีชี้ง่ายไปรู้เรื่องในพิซซี่ปัญญาเว็บละเว็บไปเลยลงงานตะกุกทูเท่าไหมตีเท่าไหมสาบิโอไหมยี่เวทาราชีจุ้ยเต็นดิมดิลบชาเลยป่ะกูมาเองสาวกีสาวทางงานกีสาวลงละลบชาเลยไอ้ราดีล้อเสร็จแล้วจู่มาพิวเดบูเฉยมาจู่พิวเลยไหมเนาะเออพี่ว่าเราที่แกนิวยี่นิมิวไหนกันละชี้ดีกันละเป็นไซต์ดูไปนี่ชี้กันเป็นไซต์ดูไปกูว่าเราเยี่ยงบางเดนมีโอกาสเถอะกูจะเป็นแม่ไหมดีกว่าไม่ยากเลยตัวต่อได้ใช่ไหมอะไรยากไปเลยสุดาแต่คุกคุกสาบโยว่าไม่ใช่สาดุที่ท้องไม่ใช่สาดุที่กินนู่มาดูซาบ้ารู้ได้เพียงสาดุด้วยบิลไม่ใช่สันซีเซซ่าสมุไซโยซิงสาอุสารันสาดาวกงสาดาวทั่วโลกเช่นจียองชาเร่กิซารุสาอุสารันเนปัตเตเดสายกรีเนปัตเตเดกิซารุโอโดอูโรเอโนเอเอโรโอโนอาวิโอตันิโรนาลูกุยอะพ่อเอซีเนสุบังโลกันไม่ใช่สาดิก้าวเงน้าอะยินนู่มาไม่ได้ไม่มีอะชิปทูเดกูกูกูเปลี่ยนบีโร่เสร็จเวลาแล้วเด็ดไอ้ราสุนี่เลยก้าวหนีบ่เนาะไอ้เราดีกันอยู่มาในงานยาลุ่มอยู่จานเนี่ยปัตตเด็ดวันนั้นลุ่มเนี่ยปัตตเด็ดมัดเช็มมัดเด็ดคนยีโร่ปอดเด็ดลุ่มชอบกันอะไรไม่รู้เอาไม่ได้กูมาทายาเร็วไอ้ลุ่มโอ้ชอบจีเลยเบาเมลีสูบีโร่เนาะสั้นจีเลยด่าไม่ลุ่มก็ยาเร็วสวยมุเลยพิจัดเด็ดตรีท้าสิอาการอ๋อมวยจีตรีท้าฟงกิซ่ามีกิซ่าอมวยกิซ่าปริบโอกะไปเปลี่ยนจัตตารีนั่นลุ่มวิปัญญายิสัญญาเต็นดันกิซ่ารีไอ้เราดีกันอยู่ไซบ้าแล้วก้าวรู้เจ้ารู้คนจุดารู้เกมรารู้เจ้างาเจียจาลาไปดาดมีเจนลาดาดมีเนี่ยงวยกิซ่าลูกกิซ่าเลยไปยุไซบ้าชี้ยี่กิซ่าไอ้หนาวยี่กิซ่ามาไอ้เบี้ยไปยอกาจ้าเนี่ยเอาตัวเกวี้ยเสียที่นั่งรถเสียเลยพี่ดัดเดียวเลยสิจุดที่มาเลยก็ที่ลูกกิมิวมาไม่มีเรื่องยางกงพิเศษหรือยางอัดเดาลงงานสองดาริทูเดาส่วนกูอยากเลี้ยงใส่ยงใส่หมู่เลี้ยงงานนงพิเศษหรือยางกงพิเศษดิวส่งนี่เดชสตีส่งนู่นตันส่งนู่นส่งเช้าเนี่ยเข้าเข้าไปแล้วสุดดาวมาแล้วลงยี่จีเด็กกิซ่าจีมาชี้เด็กขามากันแต่ยายปั้มบุญยาชีเสพด้วยนี่โยยองนุเจตุยองนุขยันยองนุมีมีป่าโตอะไรอาบิวปีโรบเนาะเอาไว้สะสมสามนี่ไอ้ที่ยองนี่อาบิวปีเวทเซนต้องใช่ปะแล้วเด็กคู่การอ่ะอภิลูอภโลอูเลอูจิลูเซียลูมิวตาอีริบเนาะอภิลูมิวตาอีริบงวยจิลูสะสมดอกลูดังกระโดดเลยคุดูกามุตุลุไปบ้างเนี่ยเก๋ไอ้ที่สิมันเลยดีกว่าปั้มบูจินอาพิ้งดีดีลาดากูเส้นบีช่อมวยสวาแค่ด้านหนึ่งยาบาสีแกนยองวุริยะต้องเจริญอากงองเลจูบันหนึ่งยาบาสีเนี่ยအခုတခါဆက်လက်ပြီးနားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာအင်္ဂါသားသမီးမိတ်ဆွေများအတွက်2023ခုအဂုလာတလာတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာကဲဒီလိုကိမျိုးကိုဟောရတာကတော့
wang da aya ba ba ya. Ko kan kong ne le bu, yao la bi. Kanjama shuri ga ji buen mi. Shuri ga ji buen mi se lo, iya yi jang no ma ao me ne, pe man bu da bien da. Kan su lo le su su duha yao le. Kan kong no le, kong do lo lo ga lo wa ma wu. No mo yuwa rong ji kan su le da ime, mo yuwa rong ja ma, ji ya ta kan ha ma li. Ero kanjama shuri pukwe mo wa ro yuwa bi. Ko ba ga a pe man kan bi lo, jo za bi lo. A bi bian buwe wen kwen, ya bu jo za du lu be. When we have Yavi to Robby, I don't can call me so. I love the load of ball. I do the piano. Digging up. A tree honey piano. A low tree, moe tree. Oama, Chima, go choose our get beetle. A Yamatanga is a movie, Pian Chosamla. Maji worry, Pian Nuemla. Counting. A young young, Yatan Natagayat. I love to a season in Chini. Digging you up Pian sign, counting. Quick one in a swing you may sweet, look for a medine, then let chase a chin on you. Yanni, I love the Pian Sajin on you. Digging you along on him. A tree, down in a grizzard. I sent Chi Jin a Gizar, and we Jin a Pada Gizar, Chuzai, along, Kaumari. Hello, cook and count the law. Pigalin and Manaru of Yang Sanido, all other day. Very married to Mendeta Ku, Nitaru, Yano Daru, Tora, Taunaru, Taunaru, Chiangli and Yan Consolidity. She did it. Toto, so is Amlova, cook and got, then it at work. Get Hinsia Chile, Shemido, Lenia Chile, Lemido. In an honest Chuzabi Lube, Taikum Beazina. Hello, Digan Yumaga. We can come. Let a lot of Chuzaru win him with you. Oh, Yang Yazia Chile, Pony Honey, we hung you. Yang yada de, wenda de. Tiap-tiap mebab, suya dulu. Kan tu biro le, mudi bersih di, wenda de. Kamu, cawu, komputer kamu, kamera kamu, cengah cengkung, ayuh jadon. Sade pinjaman anak lalu tu. Shui, ne pada lu, lengan tadi di jiji. Shui de bersih, wayu su tong na web cip cip. Shui lu jadi na bersih, lewo le sana pada dekai sari. Alah gong, alah pinjaman. Anu pinya, alah apa iya ne pada de lengan tu. Wah wah si le sade pin, baru na lalu tu. Curu jaja, cobi, awam ni mana? Cau dong mida suri ma, kau mida suri ma web cip cip. Kau shui mula pin de, mida suri pin de, mida suri ma web cip cip. Kau yang sahaja terdengar, tadi mi puan yang terdengar, cara de. Era sulle kau tu elon, nama kau mana? Era muncungnya yang lebe, di kau yang sahaja kelimi puan tu ni pada de. Kau baga kau ni topan hujung, lomhen lalu lupa. Era kau kan tak ampu biru, pun bawa balik ni, no? Era kan cini era peni, kau baga ayam, jodoh. Tadi dah makan era, kau itu alai dari ibu saya kisah ini, tengok nasib kita de. Kau jenis kaya mahu apa, kau jenis kaya boleh ada. Alam mangui biar biasa biar, kau ini penar. Seni siapa ada, jauhlah naru. Tuh demi air suami muda jen. Tukar jauh biru, no? Terus buat dua kali jomiko, buat pulau lakat daru. Era lirik cerita bah, now di nanti nanti lengan ini pada ni dah mesuanya di lari mama song dah tengok, hari kisah maru tenin ini lupa, no? Now dokuah sajau tu, senyap siapa kisah, shock kuat deh, mahu hendak deh, aje jadi soal zaman ini biasa biasa ngamio cerita, satu dua bilau mereka kisah ni, senyap shock deh, sanksi sejak sahaja gong, sahut zaman ini pada ni dah mesuanya le, tenin ini ni, jauh zaman mana? Dua dua, tapi kata kan sini beli mimpi deh dua, lupa siapa garu, lo? Aro ni ane lengan ini maro nene tembiro lewa mabo no. Negeri itu dia jale cie ye kisah mingla kisah teringong jarat de cie tu iza beka wanda ziat teing jarat de. Enam siemia dua jaro enam bene ni mia nai mia mende macam mai mia cie ji ma awam pada pada. Kadi lo kenyo ma. Mimi dia yang mau biasa dia yang ada aw lengan sahun dari dua aw soye yue la nyong le nyong ne yai topiro sutau ma. Aye kira kisah jimia si dia kama kan teaya apa muda si sebut dua. Asin yang asin nu yang pepu asin yang sao đây? À, xin nhé, nuôi đấy. À, quên sao đông sòng này áp chụp bì rồi, quên sao đông xoay ba. À, xin, cái linh sẽ sử dụng một số đồ bảo. À, quên, quên, biểu trong gia đình lấy nhà đấy. Xin dòng linh nhà bảo, nó. Nào, đâu có bảo đâu, đâu có cái gì được cái sa, chỉ chỉ mama chỉ được đi mà. Khai lý rồi, mông quỷ chui ba. Cô anh khai lý đi, anh đi chơi khai lý đi, làm này giờ đây khai lý đi, mông quỷ chui ba. Tụi nó biểu đoái, cô đoái, ông đã biết ba đấy. Kể, cái gì xin nhà lý đi ba, bán bộ chân áp chân, đi đi la la cô, ông miệng chú chú xóa, chắc thằng nó không nên giả ba gì. Cái nhà người ya, đông chết luôn, à con, ông lê, chú ba nó không nên giả ba gì nha. ผู้ดูการสนานาเซียมาการอผู้ดูการมีนาด้วยเขาจะยิบไปพี่บาร์เลยเขมียผู้ดูการมีไม่สวยมีอะไรด้วยนั่นเท่านั้นเสร็จตรงกูเอากูลาดลาดาช่วยสังกูสังกาขอจ่ายเจ้ามีอะไรพี่บาร์เลยเนี่ยที่โลกนี้มีกูหัวอะไรการอสิจันดาบาร์เลยว่ามาโอ้ยเจริญสิวายดิฉันอาจารย์สุราเลยกูยอมสิบบาสิบปีเรียบพอบ้างแต่ต้องกันนะเนี่ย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 สิเกิดอะไรเกี่ยวกับพี่บาร์เลยบาดายรู้เกี่ยนยัยเล่าดูเนี่ยปัตตาลาบีรู้อาจูทูดัดเลยไอ้เ
ကိုပြုတ်ခဲ့တဲ့ကုသိုလ်ကောင်းမှုအကျိုးပြန်ခံစားရတဲ့ game မျိုးဖြစ်ပါတယ်။ဒါကြောင့်ဒီလို game မျိုးမှာဖျားဘူးသွားတာတို့ဘာသာရေးတိတ်ထန်ကိစ္စတို့အဲ့ဒါလေးတွေကိုအားပြုစေချင်ပါတယ်။ဒါလေးတွေနဲ့ကိုယ့်ရဲ့ကံကိုဖော်စေချင်ပါတယ်ဗျ။နောက်ပညာအကျိုးပေးတယ်။ဒါကြောင့်ပညာရတဲ့ခုခုနဲ့ယက်တည်နေတဲ့မိတ်ဆွေများပညာရှင်ဖြစ်နေယက်တည်နေတဲ့မိတ်ဆွေများကောင်းတယ်။ပညာရေးကိစ္စတွေသင်တန်းကိစ္စတွေဘယ်စာအမွဲဖြေမယ်ဘယ်အကြောင်းတက်မယ်ဘယ်အနာဂတ်ဖြေမယ်ဆိုတဲ့ကိစ္စမျိုးတွေအလုံးကောင်းပါတယ်။ကောင်းတော့ခီးကျော်ရွှင်ပွဲကျင်းနူးပွဲချမ်းမြေပွဲခကြီးတွေလည်းသွားရတာပါတယ်။နောက်တစ်ခုက
ကိုမိဘလိုဆရာသမားလိုပုဂ္ဂိုလ်မျိုးရဲ့တည်င်းကောင်ကြားတတ်တယ်။နောက်ဒီကိန်းမျိုးမှာမြေကိစ္စဖုန်ကိစ္စအမွေကိစ္စပရိဘောကပဲပြောင်းပန်းပဋိပကြီးပပုအဲ့ဒါလိုကြာတာပြိနာလုပ်ပြီးကောင်းတယ်။နောက်တစ်ခုကစတုတွဲပြီးလုပ်မယ့်ကိစ္စတို့စာချုပ်စာရန်စည်င်းစရာနဲ့ပြုလုပ်ရမယ့်ကိစ္စမျိုးတွေအောင်မြင်နိုင်တယ်။စားတော့ကုန်စားတော့မုံပဲတည်စားထုတ်လုပ်ဖြန့်ချီရောင်းချတဲ့ကိစ္စတွေဆန်စီစေးစားဆက်မှုစိုက်ပျိုးစိန်စာအုပ်စာရန်အဲ့ဒါလိုကိစ္စတွေလည်းထူးထူးခြားခြားအောင်မြင်နိုင်ပါလေ။မဲပေါက်တယ်လို့ဆုရတယ်လို့ထိပေါက်တယ်လို့ကန်ထိုးတတ်တယ်။ငွေကန်ကလည်းကောင်းနေလိမ့်မယ်။ကို့ဝင်ရုပ်ဝင်စဉ်ငွေတွေအပြင်ထူးထူးခြားခြားမထင်မှတ်တဲ့ငွေတွေအဲ့ဒါအပူစုကြီးအဖြစ်နဲ့ဝင်ရပါတယ်။ကားနဲ့ပတ်သက်လို့ကြောက်မြေရနာနဲ့ပတ်သက်လို့ကွန်ပျူတာကင်မရာကြက်ငါးကြံကုန်းတွေနဲ့ပတ်သက်လို့လည်းအကျိုးထူးတာပါပဲ။ဒီကိမျိုးမှာတတိထားရမှာကကို့ကန်ကကောင်းတော့ဆွေမျိုးရင်းမိတ်ဆွေရင်းတွေအပူတော့ကကြီးတတ်တယ်။ခုနမိဘတို့ဆရာတို့အတွက်ကောင်းပြီမယ်။ကို့ရဲ့မောင်နှမသားချင်းတို့အရင်ချလို့ဖြစ်နေတဲ့တငငချင်းအပေါင်းအသင်းမိတ်ဆွေတွေလှုပ်ဖို့ကံပတ်တွေအတွက်စစ်တော်တော်ရှုပ်ထွေးရတတ်တယ်။သူတို့ရဲ့အပူတော့ကတွေဒုက္ခတွေကို့ခေါင်းပေါ်ရောက်လာရတတ်တယ်။အဲ့တော့ကိုဘကလည်းဟိုကုညီနိုင်တဲ့ကိစ္စတော့ကုညီရမှာပေါ့လေအခြေအနေကလည်းပေးတတ်ပါတယ်เนาะအဲ့တော့ပြောချင်တာကကိုကံကောင်းပြီမဲ့သူများရဲ့အပူကတော့ကို့မှာလာပြီးတော့ဟတ်တတ်တယ်တတိထားစရာကဒီလိုကိမျိုးမှာနာရေးကိစ္စတက်နေတယ်များရှောင်းပါမလွဲမသားမရှောင်းတာဖောက်ကျုံလာခဲ့ရင်လည်းပဲအဲ့ဒီနာရေးကိစ္စကအပြန့်မှာတယောက်ကမုန်းထဲမှာဇပယ်ပန်း35ပွင့်ထည့်ပြီးတော့ခေါင်းချော့ပလိုက်ပါအဲ့ဒါလေးသတိပြုပါဗျာเนาะအဲ့တော့ဒီကိမျိုးမှာတတိထားစရာကတာသမီအောက်လက်ငယ်သားတို့အလုပ်သမားတို့သူတို့နဲ့ပတ်သက်လာရင်တော့အစမပြေစိတ်မချမ်းသာစရာများတတ်တယ်အောက်လည်းငယ်သားဒုက္ခပေးတာလို့အိမ်ကနေထွက်သွားလို့ဆိုတာမျိုးတို့ဖြစ်တတ်တယ်။အထဲအလိတို့ထိဖက်နတ်တို့လျှက်စစ်ပစ္စည်းဓာတ်စီဒီဇယ်ကိစ္စတွေအဆင်မပြေတတ်ဘူး။အဲ့ကိုရဲ့အဝတ်အထည်လို့ဖက်နတ်လို့ထိလို့ဟာလေးလဲအပြည့်အစည်အပြောက်ချတယ်များနေတတ်တယ်။နောက်တခိုးခိုးခံရတာမျိုးပစ္စည်းပြောက်တာမျိုးလဲဒရိပြုပါဗျာနော်။အဲ့တော့ဒီကိမျိုးတစ်ဖက်ကကြည့်ရင်တော့ကံကောင်းတဲ့ဘက်ကူများပြီ။လုပ်ငန်းတွေအချိန်မြင့်နေတာတို့နော်စီးပွားတိုးချဲ့နေတာတို့အလွန်ကောင်းတယ်။ဘာသာရေးနဲ့နှုံနေတဲ့ကိစ္စမျိုးတွေပို့ပြီးအားပြုပါ။ပညာရေးကိစ္စတွေပို့ပြီးတော့အားပြုပါ။ကဲဒီကိမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ဇပယ်ပန်းကလေး3ကုန်ဇပယ်3ကုန်နဲ့ရိုက်ပုတ်ပြီးတော့ဆူတောင်းပါအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာအောင်တက်ရရှိစေဖို့အတွက်အဝါရောင်တို့ရွှေရောင်တို့အဖြူရောင်တို့များများပါတော့အဝယ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးပြုပါဟိုအဖြူစလို့အဖြူပလိတ်ကြီးမဆိုလိုပါဘူးအပေါ်ပြူအောက်ပြူအပွင့်အကွက်အပြောင်းအကြောင်ကြားတွေလည်းရတယ်အဖြူများများပေါ့အဝါများများပေါ့နော်နောက်တစ်ခုကတော့တခုခုအရေးကြီးတဲ့ကိစ္စထောင်ရမယ်နေမျိုးကြရင်မြတ်စွာဘုရားမှာသမုဇာ3ခုကလူပြီးတော့ဆုတောင်းပါကဲအဲ့ဒီအစီအမလေးတွေပါပံပိုးခြင်းအဖြစ်ဒီတလာတာကိုအောင်မြင်အချိုးထူးစွာဖြတ်သန်းတော်မူနိုင်ကြပါစေကံညာဝရိယ3ချက်လုံးအားကောင်းအောင်လဲကြိုးပမ်းတော်မူနိုင်ကြပါစေခင်ဗျာအခုတခါဆက်လက်နာစီရမှာကတော့ခြာတော်ကလေးသာသမီများအတွက်ဟောဇန်ကြီးပဲဖြစ်ပါတယ်ခင်ဗျာမိမိတ်ဆွေများအတွက်2023ခုအခုလာတလာတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာဒီလိုကိညူးမှာကအောင်မြင်မှုတွေများတတ်ပါတယ်သို့တော်တခုရှိတာကပြိုင်ပြိုင်ဆိုင်ဆိုင်တွန်းတွန်းတိုက်တိုက်တွေစူးစမ်းပြီးမှအပြိုင်ဆိုင်စူးစမ်းပြီးမှအောင်မြင်တတ်ပါလေ။ဒါကြောင့်ကို့ဘွားရဲ့ရည်ရွယ်တဲ့အောင်မြင်မှုတွေကလက်တကမ်းမှာတော့ရောက်နေပါပြီ။သို့တော့ကို့ဘက်ကရမယ်ယူနိုင်ဖို့အရေးကြီးပါတယ်။တကားကို့ကဖွင့်ဖို့အရေးကြီးတယ်။တကားဖွင့်ပြီးတော့အောင်မြင်မှုယူပါမှာပေါ့နော်။အဲ့တော့ကို့စိတ်ကူးရည်ရွယ်ထားတဲ့ကိစ္စတွေရှိတယ်။ဒီလိုကိမျိုးမှာအင်းနဲ့အားနဲ့စူးစမ်းတတ်ပါလေ။အခြေအနေခွန်လန်းကောင်းတွေလည်းပေးလာလိမ့်မယ်။ကို့လုံနိုင်လုံနိုင်တော့ခကြီးပေါ့မယ်ကိမျိုးဖြစ်ပါလေ။အခုသဖြင့်ကတော့ဒီကိမျိုးမှာခကြီးသွားလာရတဲ့ဘူးဆောင်ကိစ္စတွေကောင်းတယ်အဝိပ္ပိပါနဲ့ဆက်သွယ်ချင်းစတဲ့ကိစ္စတွေကိုကခရီးသွားပြီးတော့လလုပ်တာပဲဖြစ်ဖြစ်ဒေယုပို့ဆောင်လုပ်ငန်းတွေပဲဖြစ်ဖြစ်ဒီခေတ်မှာတွင်ကြလာတဲ့ delivery လို့ပစ္စည်းပို့တာတို့နော်ကိုကပစ္စည်းတီးပို့တရားပစ္စည်းပို့တယ်အဲ့လိုဒေယုပို့ဆောင်ကိစ္စတွေအလွန်ကောင်းပါတယ်ကို့စီကိုလည်းပဲဝမ်းသာစရာတည်င်းကောင်းတွေဧည့်တယ်ကောင်းကြီးရောက်လာတတ်တယ်ဒီကိမျိုးမှာဆွေမျိုးသားချင်းအတွက်ဝမ်းသာစရာတွေလည်းကြုံမှကြားရတယ်သားသမီးတို့အောက်လက်ငယ်သားတို့မောင်နှမတို့အလုပ်သမားတို့နဲ့ပတ်သက်တဲ့အခက်အခဲချင်းကိုရှိနေရင်လည်းပဲဒီလေသွားမယ်ကိမျိုးဖြစ်ပါတယ်ဒီကိမျိုးမှာအသည့်အနံရေတွက်ကုန်တက်တန်တော့တဲ့အဖျော်ရမကရည်နဲ့ပတ်သက်တဲ့လုပ်ငန်းတွေကောင်းတယ်။စကားဟောပြောပို့ချတဲ့သင်တန်းပြတဲ့ကိစ္စမျိုးဒီတအတန်တချင်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေကောင်းတယ်။နောက်အနုပညာအလှပရေးရအလှပင်ဆိုင်အလှကုန်ပစ္စည်းအလှပရေးရအနုပညာနဲ့ပတ်သက်တဲ့လုပ်ငန်းတွေအလုံးကောင်းတယ်။ရွှေလျှက်စစ်ပစ္စည်းနဲ့ပတ်သက်နေတဲ့လုပ်ငန်းတွေနောက်ဝက်ဝါလေလဲအဲ့ဒါလိုလုပ်ငန်းတွေလည်းပဲထူးထူးခြားခြားအကျိုးပေးအောင်မြင်နိုင်ပါတယ်။အဲစတုကိစ္စတို့စာချုပ်စာတမ်းစင်စရာကိစ္စတို့မကြီးများအလွဲချော်ပြက်သွားတတ်တယ်။အဲ့ဒါသတိထားပါစတုကိစ္စတွေအစမပြေတအားစကူရလည်းမဟုတ်ဘူးမောင်းလည်းမောင်းနေမှုအဲ့ဒါမျိုးဖြစ်တတ်တယ်စားချုပ်စားတဲ့စင်းစရာကိစ္စတွေမရေမြဖြစ်တတ်တယ်နော်ဒီကိမျိုးမှာအိမ်စာဦးနေရာထိုင်နေတဲ့ပတ်သက်လို့စိတ်ညစ်ရတတ်တယ်ဒါပေမဲ့အဲ့ဒါချိန်မီပြီးစူးစမ်းလိုက်အောင်မြင်သွားနိုင်ပါတယ်အခက်ခဲတော့ကြုံတယ်အိမ်တို့နေရာထိုင်နေတဲ့အစားဦးကိစ္စသို့တော့အောင်မြင်သွားနိုင်ပါတယ်ဒီကိမျိုးမှာတတိထားမှာကကြီးခဲသူတွေလူကြီးမိပါဆရာသမားတွေအလုပ်ရှင်တွေကိုယ်မကောင်းမြင်ထင်လို့တတ်တယ်မြေကိစ္စတို့ဖုန်းကိစ္စတို့အမွေကိစ္စပရိဘောကပေးပြောင်းပန်းကြာတာပြင်းနေလို့လည်းအဆင်မပြေအထင်ကိုများတတ်တယ်
ပညာရေးကိစ္စ၊သင်တန်းကိစ္စ၊အင်တာဗျူးကိစ္စတွေမှာလည်းအဆင်မပြေထင်ပါလိမ့်။များတတ်ပါလိမ့်။နောက်ဒီလိုကိမျိုးမှာရန်အပြိုင်ဆိုင်တော့များလိမ့်မယ်။အိမ်ကြီးချင်းတို့၊ဘေးပဝင်းချင်းတို့၊ဆိုင်ကြီးချင်းတို့လုပ်ငန်းပြန်လုပ်နေအဲ့ဒါဟိုချင်းရလင်ရညံကွာဖြစ်တာတို့အပြိုင်ဆိုင်ဒိတ်နဲ့ကြိုးစားတာတို့ဒါလေးတော့ရှိတတ်ပါလေ။ဒါကြောင့်ကဲထမင်းလေးကောင်ကြိုက်ပစိုးလေးကောင်ကြိုက်ပြီးသားကြိုးစားပြီးတော့လို့အားပေးရမယ့်ကိမျိုးဖြစ်ပါတယ်ဗျ။အိမ်အောင်ရှင်များဟိုဘက်ဒီဘက်အတိုင်းဝိုင်းကြီးဝင်ရှုပ်လာတယ်။ဟိုဘက်ဆွေမျိုးဒီဘက်ဆွေမျိုးစကားရှုပ်ပြီးတော့အဆင်မပြေဖြစ်တတ်တယ်။နေတူတွေအကြတော့တယောက်တယောက်ဂရိပေးထားတဲ့ကိစ္စစီစဉ်ချင်းချက်တာတဲ့ကိစ္စတွေမရင်မြအလွဲကျော်ဖြစ်သွားတာတဲ့ဥမာမင်္ဂလာကိစ္စလိုခါမျိုးတွေပါဒီစီစဉ်ထားတယ်အာစီစဉ်ပြောင်းရဲ့ရွှေ့အလွဲကျော်ဆိုတာမျိုးတွေဖြစ်သွားတာပါလေကျမ်းမာရေးအနေနဲ့ one by ဥကောင်အစစ်မြင်အဲ့ဒါလေးတွေပြောဆိုင်ပါဗျဒီကိမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ကိုယ့်ရဲ့အလုပ်ရုံစက်ရုံစက်မှုလည်းမှုလုပ်ငန်းလုံးပစ္စည်းတွေရောင်းကုန်ပစ္စည်းတွေကိုတံမြာသီးလေးတစ်လုံးနဲ့တို့ပြီးခောက်ပြီးတော့ဆုတောင်းမှာအရေးကြီးတဲ့ကိစ္စကြီးကြီးမားမားရှိတဲ့အခါမှာကံတရားရဲ့အပံမူရရှိစေဖို့အတွက်ဆိုရင်အပြာရောင်းအခွက်အပြာအဲ့အပြောက်တောင်ကြများများပါတဲ့အခုအစားသုံးဆောင်တွေကိုအားပြုပြီးတော့ဝှစင်အသုံးပြုပါဟိုအပြောင်ဆိုလို့အပြောင်ပလင်းကြီးမဆိုလို့ပါဘူးအပြောင်များများပါတဲ့အခုအစားသုံးဆောင်ပေါ့နော်နောက်တစ်ခုကတော့အာဆိုကြပါလို့ဒီနေ့ကိစ္စတစ်ခုကြီးကြီးမားမားရောဆိုဆောင်ရွက်စရာရှိတယ်ဆိုတဲ့နေ့မျိုးမှာကံရဲ့အပတ်မိုးရရှိစေဖို့ဆိုရင်ညက်စွာဘုရားမှာတန်ဖရာကြီးကတ်လုပ်ပြီးတော့ဆူတောင်းမှုဖြစ်ပါတယ်ခင်ဗျာကဲအဲ့ဒီအစီအမံလေးတွေပါပံ့ပိုးခြင်းအားဖြင့်ဒီတလတာကိုအောင်မြင်အကျိုးထူးစွာဖြတ်သန်းနိုင်မှုနေကြပါစေကံဉဏ်ဝိရိယသုံးချက်လုံးအားကောင်းအောင်လေကျောင်းဘာနမလေးကပါအခုတခါဆက်လက်နားဆင်ရမှာကတော့တောက်ကြသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာတောက်ကြသားသမီးမိတ်ဆွေများအတွက်2023ခုဩဂုတ်လတလတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာဒီလိုကိမျိုးကိုဟောရတာအလွန်ဝမ်းသာမိပါတယ်စိတ်ချမ်းသာစရာကိမျိုးပါပဲထူးထူးခြားခြားကြီးကြီးမားမားဝမ်းသာစရာတွေကြုံရတာတို့အောင်မြင်မှုကြီးကြီးမားမားတွေကြုံရတာတို့ဆိုတာဒီလိုကိမျိုးမှလာပြီးတော့ဖြစ်တတ်ပါတယ်ဟာရာထူးတက်တယ်တို့ဒီပေါက်တယ်တို့မဲပေါက်တယ်တို့နော်အလုံးမှကြီးကြီးမားမားအောင်မြင်တယ်တို့ကိုအကြောင်းမှာကိစ္စလိုဟာမျိုးကြီးကြီးမားမားအောင်မြင်သွားတယ်လို့စုတို့ဘွယ်တို့ဂုံတို့ယာတို့တွေနဲ့ပတ်သက်တယ်လို့ဆိုတာဒီလိုကိမျိုးမှာကြုံရတတ်တာမျိုးပါအဲ့တော့ကံအခြေအနေကတော့ပေးနေပြီဟာကြောင်ဆိုပြီးတော့မဖြစ်ဘူးပေါ့ဗျာကံကောင်းတယ်ဆိုပြီးကိုကဆောင်းကောင်းမှုချုပ်ပြီးအိတ်နေလို့တော့မရဘူးပေါ့နော်ကိုဘက်ကစူးစမ်းစရာရှိတာစူးစမ်းမှာပေါ့အားထုတ်စရာရှိတာအားထုတ်မှာပေါ့အခြေအနေကတော့ပေးနေပါပြီနင်းနေတော့ပေးတာတော့မဟုတ်ဘူးထူးထူးခြားခြားအောင်မြင်မဲ့ကိမျိုးဖြစ်ပါတယ်ကဲဒါကြောင့်ဘလို့အခြေအနေအချိန်ကာလတွေပဲကြုံကြုံမိမိဘက်ကကံညာဝရိယအပြစ်စိုက်ထုတ်ပြီးတော့စ조사စီကြပါလေဗျာအထူးသဖြင့်တံပိုးကြီးကြီးပစ္စည်းဝယ်ဖို့ရောင်းဖို့စီစဉ်နေတဲ့မိတ်ဆွေများအတွက်အလွန်ကောင်းတယ်ငွေစုမာတို့ပစ္စည်းစုမာတို့တံပိုးကြီးပစ္စည်းစုဆောင်မာတို့ကုန်ပစ္စည်းတူထောင်မာတို့အဲ့ဒါလိုကိစ္စမျိုးတွေနော်အလွန်ကောင်းပါတယ်ကုန်ထောင်မဲ့ကိစ္စလိုပါမျိုးပစ္စည်းစုမဲ့ကိစ္စမျိုးငွေစုမဲ့ကိစ္စမျိုးကောင်းတယ်အဘိုးတံပစ္စည်းတွေဝန်တတ်တယ်လက်ဝယ်ရတနာတွေရတနာပစ္စည်းတွေပဲဖြစ်ဖြစ်အာအိမ်သုံးပရိဘောဂတွေအသုံးဆောင်တွေပဲဖြစ်ဖြစ်ပေါ့နော်ဝန်တတ်တယ်ကားတို့ကြောက်တို့ကွန်ပျူတာတို့ကင်မရာတို့ကြက်ငါကြံကုန်အယုတ်ကြက်သုံးဒဲလန်နာလောက်ပြီးထူးထူးခြားခြားအချိုးပေးတော့ကင်းမျိုးဖြစ်ပါတယ်ဆွေမျိုးသားချင်းကိုလည်းကိုကြီးထောက်ပံ့ရတယ်သို့တော့ကောင်းသောကိုကြီးထောက်ပံ့နိုင်ခြင်းမျိုးဖြစ်ပါတယ်ကို့မှာအချင်းနေပေးလို့ကဲဘသူ့ကိုရောက်ငါလောက်ထူတော်ပေးလိုက်မယ်ဘသူ့ကိုငါအရင်နေထုတ်ပေးလိုက်မယ်ကြောက်ဘသူ့ကိုငါဗားလက်ဆောင်ပစ္စည်းလေးဝယ်ပေးလိုက်မယ်စသဖြင့်ပေါ့နော်ကိုကနေပြီးတော့ကိုကြီးထောက်ပံ့လှူဒန်းမှုတွေလည်းကောင်းစွာလုပ်နိုင်ရတတ်ပါတယ်ဗျာနောက်နိုင်ငံသားလူမျိုးသားနဲ့ဆက်နွယ်ချိတ်ဆက်လောက်ကမ်းမဲ့လုပ်ငန်းတွေကောင်းတယ်အထက်အလိတ်တို့ထီးဖနတ်တို့လျှက်စစ်ပစ္စည်းတက်စီဒီဇယ်တတ်တုနန်းနွားအဲ့ဒါလိုကိစ္စတွေလည်းထူးထူးခြားခြားအောင်မြင်နိုင်ပါတယ်အဲ့တော့ဒီကိမျိုးမှာမိမိဥဆောင်ပတ်သက်ပြီးတော့အလူပွဲမင်္ဂလာပွဲကြော်ပွဲရွှန်ပွဲပွဲလန်းတဲ့ပင်တွေလည်းကျင်းပရတတ်ပါတယ်သတိပြုစရာကတော့တာသမီအောက်လက်ငယ်သားအလုပ်သမားကိစ္စညီကိုမောင်နှမကိစ္စတွေအဆင်မပြေဖြစ်တတ်တယ်မောင်နှမအရင်ချာတွေတွေးခွဲတာတွေးခွဲတာတော့အာအလုပ်သမားတွေအောက်လက်ငယ်သားတွေအင်္ဂါထွက်သွားလို့အလုပ်ကထွက်သွားလို့စိတ်ကူရတယ်လို့ဆိုတာဒီကိမျိုးမှာလာကြုံတတ်တယ်နောက်အထက်လူကြီးတွေအောက်လက်ငယ်သားကြားကန့်လန့်ကန့်လန့်နေမြတ်တတ်တယ်အထက်လူကြီးကတမျိုးအောက်လက်ငယ်သားတဖုံအိမ်ချာထဲမှာကိုကဘာလို့မှမသိဆိုတယ်ဖြစ်တတ်တယ်မိဘဆရာတို့ကြီးခဲ့သူတို့အုတ်ထင်းသူတို့အလုရှင်တို့ကိုမကောင်းရင်အထင်လွဲတတ်တယ်။ရမာကြီးအနေနဲ့အာယုံကျော်လေးစီမျက်စိအစာအိမ်အဲ့ဒါလေးတတိပြုပါ။ဒီလိုကိမျိုးမှာတတိထားဆရာကတချို့သောမိသားစုတွေစီကိုအရက်ပလင်းလက်ဆောင်ပြင်းနဲ့ဝင်လာတတ်တယ်။အဲ့ဒါအလုံးခိုက်တတ်ပါတယ်။အဲ့တော့တယောက်ကလက်ဆောင်ပေးလို့ဖြစ်ဖြစ်သူများအရက်ပလင်းကြီးအိမ်မှာမိကြံနေခဲ့တာပဲဖြစ်ဖြစ်ဒါအပေါင်းအသင်းတွေဘာတွေကအရက်ပလင်းတွေယူလာပြီးကိုယ့်အိမ်ကိုရောက်လာတာမျိုးပဲဖြစ်ဖြစ်ပေါ့နော်။ဘလို့ဖြစ်ဖြစ်အိမ်ကိုအဲ့လိုအရက်ပလင်းဝင်လာရင်တော့ကြည့်မှပြောခဲ့တယ်ကောင်းတယ်ဆိုတာလေပြတ်ကုန်တတ်တယ်ဆိုတာလေသတိပြုစေချင်ပါတယ်ဝင်လာခဲ့ရင်ချက်ချင်းပြထုတ်ပလိုက်ပါလက်မခံပါနဲ့နော်အဲ့တော့ဒီလိုကိမျိုးမှာငွေရွေးသူတွေအတွက်ကတော့ဝမ်းသာစရာပဲကိုချစ်သူကြီးစားယာရုတက်တဲ့အငွေရွှေနဲ့တရင်ကောင်းမျိုးကြားတတ်တယ်ချစ်သူကြီးစားစီကလက်ဆောင်ပစ္စည်းကောင်းငါမျိုးတွေရတတ်တယ်အိမ်အောင်ရှင်များအတွက်ကြတော့သားသမီးတို့မောင်နှမတို့ကိစ္စနဲ့ပတ်သက်ပြီးတော့စိတ်ဝမ်းကွဲတတ်တယ်ဆိုတာလေသတိပြုစေချင်ပါတယ်ဗျခဒီကိမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ခန်းကောင်းညွန်ခွန်းညွန်းနဲ့ရိုက်ပုတ်ပြီးတော့ဆူတောင်းမှာအရေးကြီးကိစ္စကြီးကြီးမားမားရှိတဲ့အခါတွေမှာကံတရားရဲ့အပံမိုးရရှိစေဖို့အတွက်ဆိုရင်တော့
အဖြူရောင်တို့ငွေရောင်တို့ခဲရောင်တို့မီးခိုးရောင်တို့များများပါသောအဝတ်အစားအသုံးဆောင်တွေကိုအပြုပြီးတော့ဝတ်ဆင်အသုံးပြုပါအဖြူအောင်များများဆိုလို့အပေါ်အဖြူအောက်ဖြူပလဲကြီးမဆိုလို့ပါဘူးဟိုအကွက်အကွက်အပြောက်အပွင့်အကြောင်းကြားတွေလည်းရတယ်အဖြူများများပေါ့နော်နောက်တစ်ခုကဒီလိုကိန်းမျိုးမှာအဲကို့မှာအရေးကြီးတဲ့ကိစ္စကြီးမှဒီနေ့ပြောမယ်ဆိုမယ်ဝယ်မယ်ရောင်းမယ်ဖုံးဆက်မယ်ဟာစာချုပ်ချုပ်မယ်အဲ့လိုကိစ္စရှိခဲ့ရင်အောင်တရရဖို့တော့ကညှက်စွာပြရမှာနန်းကြီးတော့ကတ်လို့ပြီးတော့ဆူတောင်းမှုဖြစ်ပါတယ်ခင်ဗျာကဲအဲ့ဒီအစီအစဉ်လေးတွေပါပံ့ပိုးခြင်းအားဖြင့်ဒီတလားတာကိုအောင်မြင်ချောမောစွာအကျိုးထူးစွာဖြတ်သန်းတော်မူနိုင်ကြပါစေကံညာဝရိယ၃ချက်လုံးအကောင်းအောင်လဲတို့ပါနာမူနိုင်ကြပါစေခင်ဗျာအခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာစနေသားသမီးမင်းရှင်များအတွက်2023ခုအောက်ဂုလာတလားတာရွှေသံတန်းငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာကဲဒီလိုကိန်းမှာတော့စနေသားသမီးမင်းရှင်တွေကတက်တောင့်တက်တာအေးလူတာနေပြီးတော့တထေးလို့တာနေပြီးတော့လို့ဟောရမယ့်ကိန်းမျိုးဖြစ်နေပါတယ်ဘာလို့လဲဆိုတော့ကံကြမာရာသီဥတုမကြည်လင်ဘူးတအားဆိုးရလည်းမဟုတ်ဘူးရာသီဥတုမကြည်လင်တာအဲ့တော့မြင်ကွင်းမရှင်းဘူးအဲ့ဒါကြီးကိုကိုကဇွတ်အတင်းကြီးအာစူးစမ်းမယ်ကွာဆိုလို့ရှိရင်အမားရွင်အလွဲချော်တယ်မြားကုန်တတ်ပါလေဒါကြောင့်ဟိုကံတအားကြီးကောင်းနေတာမဟုတ်ဘူးတအားလည်းမဆိုးဘူးသို့တော့တထေးလို့နေဆိုတာတက်တာတန်တာလေးအေးလူလူရှိတာလေးနဲ့ဝှက်ရှိတာလေးနဲ့စားနော်အချိန်နေပေးပေးတာလေးလေလို့မပေးတဲ့ဥစ္စာကိုဇွတ်ကြီးမလုပ်ဘူးအဲ့လိုလေးပဲတက်တောင့်တက်တာနေသွားတယ်တော့ကင်းမျိုးဖြစ်ပါလေဘာကူမှဇွတ်အတင်းကြီးအားထက်ပြီးတော့ဆိုမလုပ်တင်ပါဘူးအဲ့တော့ဒီကိန်းမျိုးမှာကစိတ်မောစရာတွေစိတ်လေစရာတွေစိတ်ရှုပ်ထွေးစရာတွေစိတ်နှက်ခွဖြစ်စရာတွေတအားများရတယ်ကိုကိစ္စနဲ့ကိုစိတ်ရှုပ်ခေါင်းစားအဲ့တော့ဘေးလူတွေမိသားစုတွေလောက်ဖို့ကမ်းမတွေကိုကလည်းအမြင်မကြီးအဲ့ဒီမှာကိုမျက်နှာကြီးရှစ်ခေါက်ကျိုးပါဘာကြီးစုပုတ်ပုတ်ဖြစ်နေလဲဆိုပြီးဘေးလူတွေလည်းကိုကအမြင်မကြီးအဲ့မတရားတရားထင်မြင်နေလွဲကြဘာမဟုတ်တာလေးနဲ့အလောက်ကထွက်သွားမယ်တို့အိမ်မောနေဆင်းသွားမယ်တို့တမီးသားချင်းပြတ်တယ်တို့လိမ်မြချင်းကွဲတယ်တို့ကွာဆိုရရဒီလိုကိန်းမျိုးမှာလာပြီးဖြစ်တတ်တယ်ဘာမှလည်းမဟုတ်ပဲနဲ့ဟာတငယ်ချင်းချင်းလှုပ်ဖို့ကမ်းမချင်းစာရင်းနောင်ရင်းနဲ့ပြဿနာကြီးကုန်တတ်တယ်တို့ဘာလို့သမီးစားချင်းဘာမဟုတ်ဘဲနဲ့စာရင်းနောင်ရင်းနဲ့ပြဿနာတက်ကုန်နေဆိုတာဒီကိန်းမျိုးမှာဖြစ်တတ်ပါတယ်။ဒါကြောင့်စိတ်ရှိပါ၊ကောင်းရေးပါ၊တောင်းအောင်ပါဇက်ပိတ်တာပါနော်။အလုံးအရေးကြီးတဲ့ကိစ္စတွေကိုအလင်းစလို့မဆုံးဖြတ်မိပါသေးနဲ့။စိတ်လိုက်မှန်ပါတယ်ပြောတာဆိုတာအဆုံးဖြတ်တာမျိုးတွေမလုံးမိပါသေးနဲ့။အဲ့တော့အထင်မြင်လွဲခံရတာတွေအဆွတ်ဆွဲခံရတာတွေသူများပြဿနာညာညာခံရတာတွေလည်းလာပြီးတော့ကြုံတတ်တယ်။စိတ်ဓာတ်တွေကြစိတ်တွေရှုပ်ထွေးပြီးတော့ကြမ်းမာရေးထိခိုက်တတ်တယ်။တကယ်ယောဂကြီးမှမဟုတ်ပဲနဲ့အစားအသောက်တွေပြက်တယ်လို့အေးအေးတွေပြက်တယ်လို့ညအိမ်မပြောဘူးလို့သွေးတွေတိုးတယ်လို့သွေးပေါင်းညင်နေကြတယ်လို့ဆိုတာတွေကဒီလိုကိန်းမျိုးမှာဖြစ်တတ်တယ်စိတ်တွေလေးပြီးတော့ဖြစ်ချင်တာဖြစ်กว่าရောက်ပေါ်အထောက်သွားမယ်ဖြစ်ချင်တာဖြစ်လုံချင်တာလုံကြဆွဲမှုဖြစ်ကုန်တတ်တယ်စိတ်တကြအားငယ်တတ်တယ်အဲ့တော့အဲ့ဒါလေးကိုကိုကတတိထားပြီးအေးအေးလူလူတက်တောင့်တက်တာလေးဖြတ်တန်းတဲ့တော့ကိန်းမျိုးဖြစ်ပါတယ်ဗျာတို့တစ်ဖြင့်ငွေကန်နေနေတယ်ငွေကြီးနဲ့ပတ်သက်လို့အစမပြေအထင်ငော့တွေအကျွေးကိစ္စတွေနော်ရစရာပေးစရာတွေဇာတ်ထုတ်ချုပ်တတ်တယ်ပစ္စည်းတွေအလေးလွင့်အဆုံးရှုံးအပြောက်ချရတတ်တယ်နေရာထားမှားတာတို့ပစ္စည်းပျောက်လို့ဆိုတာမျိုးတွေလာပြီးတော့ဖြစ်တတ်တယ်နောက်တစ်ခုကအဲငွေကြေးကိုအကြောင်းပြုပြီးရှင်းရလည်းညင်ရကောင်းတယ်ဖြစ်တတ်တယ်။မိမိသားမပေးရသေးဘူးယူသွားတယ်လေမိွာသေးဘူးဆိုတာမျိုးဖြစ်တတ်တယ်နော်။နောက်ခကြီးဖန့်တတ်တယ်။ခကြီးကြောင့်စိတ်ညစ်ရတတ်တယ်။မသွားကျင်တဲ့ခကြီးလိုစိတ်မပါတဲ့ခကြီးလိုစိတ်ညစ်စရာခကြီးလိုသွားရတတ်တယ်။အားလမ်းမှာလည်းပဲငွေပြောက်ပစ္စည်းပြောက်ခကြီးဖန့်ဆိုတာမျိုးတွေဖြစ်တတ်တယ်။ကို့စီကိုလည်းပဲစိတ်ညစ်စရာဧည့်သည်တို့အပူဒုက္ခပေးမယ်ဧည့်သည်တို့ရောက်လာတတ်တယ်ဆိုတာသတိပြုပါ။ဆွေမျိုးတွေနဲ့စကားရှုပ်တတ်တယ်။ဒီကိန်းမျိုးမှာဘေးမိတ်ဆွေအပေါင်းအသင်းတွေကဆွေမျိုးလိုဖြစ်ပြီးတော့အဲ့တကယ်ဆွေမျိုးအရင်ချာတွေကရန်သူလိုဖြစ်ကုန်တတ်တယ်ဆိုတာလေသတိပြုနေကြပါတယ်။ဘာဒီမှာကောင်းမလဲဆိုရင်တော့ပညာရေးကိစ္စတို့ဘာသာရေးကိစ္စတို့အဲ့ဒါတွေကိုအားပြုပါ။ဖျားဖို့အစီအစဉ်အဋ္ဌံကိစ္စတွေကောင်းတယ်။နောက်ဘယ်ပညာသင်မယ်လို့ဘယ်သင်တန်းတက်မယ်လို့ဘယ်စာမွေးဝဲဖြည့်မယ်ဘယ်ထင်တာဘူးဖြည့်မယ်ဆိုတာမျိုးတွေကောင်းတယ်။ဆုတူးပွဲတူဂုံတူးကိစ္စတွေတော့စူးစမ်းတင်ပါတယ်။ငွေကန်တော့နေနေတယ်။နာမည်ကုန်တဲ့ပညာကန်ကောင်းနေတယ်။အဲ့တော့ကောင်းတဲ့ဥစ္စာလေးအားပြုစေချင်ပါတယ်ဗျ။နော်။နောက်အထက်အလိတ်တို့လျှက်စစ်ပစ္စည်းတို့ဓာတ်စီဒီဇယ်ဓာတ်တို့နှံနွားစနေနံကိစ္စတွေနိုင်ငံသားလူမျိုးကြားနဲ့ဆက်နွယ်ဆောင်ရွက်မဲ့ကိစ္စမျိုးတွေအဲ့တော့နိုင်ငံသားခရီးစီစဉ်နေတဲ့လူငယ်များအဲဒီလိုကိန်းမျိုးမှာအားပြုပြီးတော့စူးစမ်းတင်တယ်နောက်တစ်ခုကမြေကိစ္စဖုံးကိစ္စအမွေကိစ္စပြည်ပေါ်ကပဲပြောင်းပန်းကြာတာပြီးနေအလုပ်တွေပညာရှင်ဖြစ်တဲ့ရပ်တည်နေတဲ့မိတ်ဆွေများအလုံးကောင်းတယ်လက်တလုံးငွေကြေးစည်းပွားနဲ့ပတ်သက်လို့တဲ့တယ်ကြီးတော့ကောင်းတာမဟုတ်သေးဘူးသို့တော့အလုပ်နာမည်ကုန်တဲ့ပညာနဲ့ပတ်သက်လို့တော့အလုံးကောင်းတော့ကိန်းမျိုးဖြစ်ပါတယ်ငယ်ရွယ်သူတွေကိုချစ်သူရည်သားနဲ့စီစဉ်ထားတဲ့ခရီးလိုဟာမျိုးတွေငွေကြေးကိစ္စလိုဟာမျိုးတွေပြည့်ကုန်တတ်တယ်အိမ်အောင်ရှင်များဒီလိုကိန်းမျိုးမှာငွေကြေးကိုအကြောင်းပြုလို့အပစ္စည်းတစ်ခုဝယ်ခြင်းရောင်းခြင်းကိုအကြောင်းပြုလို့စိတ်တဘောကွဲတတ်တယ်။ဒီလိုကိန်းမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တတ်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ဓာမီအားကောင်းကောင်းနဲ့ထိုးပြီးတော့ဆူတောင်းပါဓာမီအားကောင်းကောင်းဓာမီကြီးကြီးသေးသေးအဲ့ဒါနဲ့ထိုးပြီးဆူတောင်းပါအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပမှုရရှိစေဖို့အတွက်ကခရမ်းရင်အပြာရင်အနဲ့ရောင်ညများပါတော့အဝတ်အစားအသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်အသုံးပြုပါအနဲ့ရောင်ဆိုလို့အပေါ်အနဲ့အောက်နဲ့ပလင်းကြီးမဆိုလို့ပါဘူးအနဲ့ရောင်များများပါတော့အကွက်အပြောက်အကြောင်းအကြားတွေလည်းရပါတယ်နောက်တစ်ခုကတော့ဟာတစ်ခုခုအရေးကြီးတဲ့ကိစ္စဆောင်ရွက်ဆရာရှိတဲ့နေမျိုးမှာမြတ်စွာဘုရားမှာနွားနုပူပူအေးအေးနုအေးလည်းရတယ်နွားနုအပူလည်းရတယ်
နွားနုတ်ကတ်လုပ်ပြီးတော့ဆူတော့မှာကဲအဲ့ဒီအစီအမံလေးတွေပါပံ့ပိုးခြင်းအဖြစ်ဒီတလာတာကိုအဆင်ပြေချောမွေစွာဖြတ်တန်းတော်မူနိုင်ကြပါစေကံညာဝရိယ၃ချက်လုံးအားကောင်းအောင်လဲကြိုးပမ်းတော်မူနိုင်ကြပါစေခင်ဗျာအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်က channel ကနေပြန်လဲကြိုးစလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်က channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဇင်ယောင်ကြီးရဲ့2023ခုနှစ်ရှစ်လပိုင်းအတွက်တလားသာဆောင်းရံရှောင်းရံထူဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းတိန်က channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါလိုက်ရန် share လေးလေးလုပ်ပေးသွားဖို့နေကြပါနဲ့เนาะအားလုံးတော့ချစ်မိတ်ဆွေချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းပိုးရေးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းတိန်က channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာကဲအခုဆက်လက်ပြီးတော့ဆရာကြီးဇင်ယောနီရဲ့2023ခုနှစ်ရှစ်လပိုင်းအတွက်ဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာအခုပထမဆုံးနားဆင်ရမှာကတော့တနင်္ဂနွေသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာ